ရန်ကုန်တိုင်းဒေသကြီးအတွင်းမှာလက်ရှိပြည့်စွဲနေတဲ့ mobile application သုံး online အငှားရင်လိုင်းကုမ္ပဏီတွေကိုမှန်ကန်မျှတတဲ့ရှင်းပြမှုရှိစေဖို့အတွက်စီးနှင်းနှီးဥပဒေတွေရေးဆွဲလျက်ရှိနေတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လျက်စစ်ဆက်မှုလက်မှုနဲ့လမ်းမဆက်သွယ်ရေးဝန်ကြီးဌာနလာကျော်ကပြောကြားခဲ့ပါတယ်။အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးဒီဇင်ဘာလ4ရက်နေ့မှာပြုလုပ်ခဲ့တဲ့ဒုတိယကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်ပြင်စမပုံမှန်အစီအဝေး20ရက်မြောက်နေ့မှာလွှတ်တော်ကိုယ်စားလှယ်ရဲ့ကျယ်ပွင့်ပြမေးခွန်းကိုဝန်ကြီးကပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာတင်ငန်းကျုံမြို့နယ်မဲဆန္ဒနယ်အမှတ်1လွှတ်တော်ကိုယ်စားလှယ်ဦးနေမျိုးကျော်ခေါ်ဦးနေဖုံးလကမိုဘိုင်းအပလီကေးရှင်းသုံး online အငှားယဉ်ဝန်ဆောင်မှုလုပ်ငန်းများရှင်းတန်းဖွင့်ပြလာပြီးမြမအငှားယဉ်လောကတခက်ဆန်းစီမှုအတွက်လိုအပ်တဲ့အစီအမံစည်းကမ်းတွေနီးဥပဒေတွေရှိလာရေးညီတို့ညီပုံဆောင်ရွက်ထားတာကိုသိရှိလို့ကြောင့်မေကွန်မေးမြန်းခဲ့ပါတယ်။လွှတ်တော်ကိုယ်စားလှယ်ရဲ့မေကွန်ကိုဝန်ကြီးကပြန်လည်ဖြေကြားရမှာမြမအငှားယဉ်လောကမှာမိုဘိုင်းအပလီကေးရှင်းသုံး online အငှားယဉ်လိုင်းကုမ္ပဏီတွေဖြစ်တဲ့ Uber, Grab, OweRide, HelloCab စတဲ့ကုမ္ပဏီတွေကနည်းပညာအခြေပြုအငှားယဉ်ဝန်ဆောင်မှုပေးလျက်ရှိပြီးကုမ္ပဏီတစ်ခုနဲ့တစ်ခုရှင်ပြိုင်မှုပြုလုပ်ရမှာမှတ်ကန်မျှတမှုရှိစေဖို့အတွက်ပြည်အောင်စုဝန်ကြီးဌာနကကုန်လန်ပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနနဲ့ရန်ကုန်အားကျန့် Transport Authority တို့ကပူးပေါင်းပြီးစီးမြင်းနည်းဥပဒေတွေရေးဆွဲလျက်ရှိနေတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လျက်စစ်ဆက်မှုလက်မှုနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ကအခုလိုပြောကြားခဲ့ပါတယ်။အငှားယဉ်လောကမှာယခုUber, Grab, Owe, HelloCab အစရှိတဲ့ကုမ္ပဏီတွေကနည်းပညာအခြေပြု Mobile Application နဲ့ Online အသုံးပြုပြီးဆောင်ရွက်နေတာမှာခီးတဲ့များအတွက်အဆင်ပြေမှုလုံခြုံမှုပေးနိုင်ပါတယ်။ထို့ပြင်ဝင်ဆောင်မှုလည်းပုံမကောင်းမွန်လာပါတယ်။တစ်ဖက်မှာလည်းတူနဲ့တူရှင်းပြရမှာမှန်မှန်ကန်ကန်ဆောင်ရွက်နိုင်ရတဲ့အတွက်ကျမတို့ Yangon Region Transport Authority အနေနဲ့အဆိုပါရင်းလိုင်းများအဆိုပါကုမ္ပဏီ၄ခုကိုကျမတို့ဖိတ်ခေါ်ပြီးဆွေးနွေးခြင်းနဲ့ဆောင်ရွက်ခဲ့တာ၃ချိန်ရှိပါပြီ။ဆိုပါအငှားယဉ်များအားလုံးမျှတအသည့်ရှင်ပြိုင်မှုဖြစ်စေရန်အတွက်လိုအပ်တဲ့စည်းမျဉ်းစည်းကမ်းဤဥပဒေများကိုပြည်ထောင်စုဝန်ကြီးဌာနမှကုန်လမ်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနနဲ့ရန်ကုန် Region Transport Authority တို့မှပေါင်းစပ်ပြီးတော့စီစဉ်ဆောင်ရွက်ရေးဆွဲဆောင်ရွက်ရရှိပါကြောင်းဖြေကြားအပ်ပါတယ်။ရန်ကုန်တိုင်းအတွင်းမှာပြည့်စွက်လျက်ရှိတဲ့အငှားတက်စီယင်ပေါင်း 68,000 ကျော်ရှိပြီးအများစုဟာပုဂ္ဂလိကပိုင်းတက်စီယင်တွေဖြစ်ကကုမ္ပဏီပိုင်းတက်စီယင်အနည်းစုသာရှိတယ်လို့သိရပါဗျ။